Cenoroga asyaro kue di Braida ya pengayanya bo di mukalipeda ibu de bo cenoro di ya kan jema toka yang dire di mukalipeda di de bo di thapam lo cenoro rakawan ta asyaro wa di bire ma di shobu shabire cenoro soro le bona nawda cenoro pawa soro le akonlong setnya ba di tema di ba akonlong soro ama kue lo de shima cenoro ga ne yang ngaku cenoro amyone အမျိုးနဲ့ကျွန်တော်တို့ကတက်တော်ပထမဆုံးကျွန်တော်တို့ပြုစီတော့ပေါ့နော်ဒုတိယကအမျိုးနဲ့ဟိုမင့်တဲ့မင့်တဲ့ပြီးတော့မှတတိယကဟိုဟိုကျုပ်ဘူးတော့စတုတ္ထကနေပြီးတော့မှကျွန်တော်တို့ဒီပြန်ပြီးတော့မှတက်တော်မှာနောက်ဆိုတဲ့အဲမှာမြညာဆိုတဲ့နေရာရှိတယ်ပုညာဆိုတဲ့နေရာရှိတယ်နောက်ဆုံးတော့ကျွန်တော်တို့မြေပြင်ရုံးနေကထောင်ကြီးအဲမှာကထောင်ကြီးမှာကျွန်တော်တို့ပြုစီတဲ့အချိန်မှာကျွန်တော်တို့ဒီအခက်အခွေတွေကကျွန်တော်တို့ဆိုလိုရင်းအများကြီးရှိပါတယ်ကျွန်တော်တို့ကဒီရခိုင်ပြည်မှာမုခလိပဒံကြောင့်ဒီဒုက္ခရောက်နေတဲ့အထက်မှာကျွန်တော်တို့အဆောရယ်လေးပါတာပေါ့အဲ့မှာဒါမှမဟုတ်ကိုယ်ဉာဏ်ကိုမလုပ်ပြနဲ့ခုလိုမျိုးဒီ operator ဖွင့်ဆိုတော့ကျွန်တော်တို့ကလည်းလက်ပြီးတော့လုပ်ပြတာပါဟိုဟိုအဆောလို့ဆိုလဲဆိုတော့ကြည့်အပြင်းမဟုတ်ဘူးပေါ့ကျွန်တော်တို့ operator ဆိုလို့ show video မှာလေးတယ်အဲ့အထက်မှာကျွန်တော်တို့ဒီဖွင့်ရှာ video မှာအဲ့ record မှာတက်စားတော့ခုစီးပြီးတော့ share တယ်ကျွန်တော်တို့ဒီဆိုလို့ show ဖွင့်ပေါ့အဲ့ကရတဲ့ညပုံမှန်တယ်ပေါ့အဲ့ဆရာတော်ကဒီ video မှာဒီကြည့်ထင်းမှာဒီနေ့ရှင်ဒီပေါ့အလူတက်တယ်မကြသေးဘူးအဲ့တော့တကြောင်နောက်ပြီးတော့မှကျွန်တော်တို့အစောတွေရောဒီဟိုအနုပညာကျင့်တွေလည်းအပြင်းမချခဲ့တာတကြောင်ဆိုတော့ကျွန်တော်တို့ကကျွန်တော်တို့အနုပညာဖို့တာဖို့ကျင့်ဖို့ရလို့ဒီစိတ်နဲ့အခုလိုမျိုးအဲ့ဒါပြတော့မဟုတ်ပါကျွန်တော်တို့ကကျွန်တော်တို့သိဆိုခဲ့တဲ့ဒါကျွန်တော်တို့အချက်ဆိုလို့ဆိုတာပြည်သူလူထုကိုကျွန်တော်တို့အနုပညာနဲ့ကျွန်တော်တို့စောသလောက်သိဆိုပြီးတော့မှဒီရလာတဲ့ငွေကိုတူတက်ရှင်တော့ကျွန်တော်တို့မြင်ရှင်တယ်အဲ့ဒါပါပဲဟိုနောက်တစ်ခုကတော့ကျွန်တော်တို့အဲရတဲ့ငွေတွေထဲကမှနေပြီးတော့မှ SR ကဒီနေ့ရှင်တိပြည့်ထက်မှလည်းတရားတစ်ချက်မှအလူဂျာနာမပြသေးဘူးသူကတော့ SR ကဒီမန်ပြမန်ပြမျိုးဒီဟိုဥစ္စဒယဘက်ကဥစ္စဒယဘက်မှနေတယ် SR ကတောက်နေတယ် SR ကဒီနေ့ရှင်တိလိုက်ပေါ်မှလည်းလူလို့မတွေ့သေးဘူးဆိုတော့ကျွန်တော်တို့ကလည်းသူဖုန်ဆက်တယ်လမ်းလိုက်တာပေါ့နော် SR ကဆိုတော့ SR ကဟိုကျွန်တော်တို့အနုပညာကျေတော့လည်းလက်ပြီးတောင်းချေသေးတယ်ဆရာတော်ကအမှကျွန်တော်တို့ဘာပြောလဲဆိုတော့ကျေးဇူးနေရမှာသွားတယ်ဆိုတဲ့ပုံစံမျိုးပေါ့နော်။အော်တခုမှရှာမပြတ်နေသေးဘူး။ဟုတ်တယ်ဘုံကရှုံနေဆိုပြီးတော့မှဒီနေ့ရှိကျွန်တော်ခံမှန်းရှိပေါ့နော်။ကျွန်တော်တင်ကကျွန်တော်တို့ကမရတော့ရှိမိကြတယ်အနေဆုံးကဟိုအမှကျွန်တော်တို့ပွေးချတဲ့အချိန်မှလည်းတော့ဟိုလောက်ကစားဝင်ဒီနေ့ပါတာဟုတ်။ K1 လောက်ပြီးတော့ answer 1အမှအခုလို့ပါတယ်။အဲ့နေရာတွေကအဲ့လောက်ကစားဝင်တွေကလည်းပတ်စံတွေရသေးတယ်။ဒါတော့ကျွန်တော်တို့ကမိုးရတဲ့နေ့တွေမှာကျွန်တော်တို့ဒီအစလိုတွေကအနုပညာချင်းမယူဘူး။ဒါမဲ့အလုံးကစားဝင်ကြတော့အဲ့ဘက်ကစားနေကြတာပဲဆိုတော့အဲ့ကဝင်ငွေလည်းရှိသေးတယ်နောက်ပြီးတော့မှကျွန်တော်တို့စိုးပေးရတယ်လည်းရှိသေးတယ်နောက်ပြီးတော့အဲ့ဆရာတို့ကဟိုဘယ်လိုဖြစ်လဲဆိုတော့ကျွန်တော်တို့ကအဲကျွန်တော်တို့ရောက်ခွင့်ရှိတဲ့ဒီအနုပညာချုပ်ကိုလည်းမပြည့်ခဲ့ဘူးအဲ့တော့ကန့်ထုံးကြီးမှာပဲကနောက်ဆုံးတို့အဲ့တင်ငါ၄၀လောက်ကျန်၄၀မှာနောက်ဆုံးတစ်ဆယ်ပြီးပြီးတော့မှဒီ30ကိုမပြည့်ပြနဲ့ဟိုမပြတ်ဘူးပြန်ပြီးတော့အဲ့ဆရာတို့ပြောလိုက်တာအဲ့တော့မင်းတို့ဒီမှာတရားထားခဲ့မင်းတို့ပြန်မစောပြန်လို့ရသူငါအပ်ဆက်ဝင်နောက်ပြီးထိပ်ပလိမ့်မယ်ဆိုလို့ပုံစံပြောနေပေါ့ဆိုတော့နောက်ကျတော့အဲ့ဆရာတို့ကပတ်စံလည်းမတွေ့ဘူးဆိုတော့ကျွန်တော်တို့အဲ့မှာဒီကတ်တုံးကြီးမှာကြံခဲ့တဲ့ကျွန်တော်တို့ကတ်ချောင်းမြောင်ကြိုင်ခိုင်းဆိုတော့ပေါ့သူကလည်းဒီလိုမှဆရာတို့ကလက်ချလိုက်စီမှာဆရာတို့ကမရှိတော့ဘူးသူကမင်းပြဖို့လိုက်ပေါ့နောက်နေ့ကျမှအကြောင်းကိုသွားတာပေါ့အောင်ကျန်းကဒီအခုကျွန်တော်တို့သွားတဲ့ခွဲကအဲ့လိုမျိုးဥက္ကဋ္ဌတွေပါလို့ခံလို့ရှိရင် SR တွေကပြုဆောင်လာပါဒါကတော့ SR တွေဥဆောင်တယ်ကျွန်တော်တို့ကခံမရှိပေါ့နော်သင်္ကန်းအားဆိုတော့ကျွန်တော်တို့ကခွဲရစစ်သွင်းရစစ်သွင်းရဆိုတော့ကျွန်တော်တို့တ냐ဘုံ50မရခင်တော့မှကျွန်တော်တို့သင်္ကန်းလေးဆရာတွေဆိုရင်တော့ကျွန်တော်တို့ကသင်္ကန်းရကိုသွားပါမယ်ဒါကတော့ရာထုံးကအဲ့သင်္ကန်းရပဲရာတွေထားပါဦးဒါမှမဟုတ်ကျွန်တော်တို့အဲ့ခွဲကမချုံနိုင်ဆိုတာတော့သိချင်တယ်ကျွန်တော်တို့အဲ့မှာနေခံလို့လည်းရှိတယ်အဲ့မှာကျွန်တော်တို့ဒီအဲ့နေကလောကစားလုပ်ပြီးလူရဲ့အဲ့မှာပွေတပွေကဘယ်လောက်ရပြီဆိုတော့ကျွန်တော်တို့လည်းခံမှတ်ပြီးသိနေပါတယ်ဒါတော့ကျွန်တော်တို့ဟိုအစလိုဆိုတော့ကွင်းနဲ့မကပ်ဘူးပေါ့ဒီပွေကအရှုံးအမြတ်ကိုတော်တော်များများခံမှတ်လို့ရတဲ့အနေမှာရှိပါတယ်အဲ့တော့ရခိုင်ပြည်မှာအစလိုတွေကဟိုတ냐ကို၈000နဲ့လိုက်တဲ့ဆိုတော့လက်ရှိတယ်၆000နဲ့လိုက်တဲ့ဆိုတော့လက်ရှိတယ်ဒါတော့ဒီနှောင့်မြရတဲ့လူတွေပေါ့နှောင့်မြရတဲ့လူတွေပေါ့နောက်တစ်ခုကဒီနံမရတို့ကျွန်တော်ကတော့အဲ့မှာတ냐ဝင်နှစ်ဖိန်ယူတယ်နှစ်ဖိန်ယူတယ်နောက်တစ်ခုကဒီဘက်မှာကျွန်တော်
ကျွန်တော်တို့ပေါ်ပေါ်လာလာတဲ့အန္တရာယ်မှရှာကြတာကတော့ဟိုအတိအမှန်နဲ့ကျွန်တော်တို့ကနောက်ထပ်6သိန်းကျွန်တော်စေတုံးရောက်မှာမြှောက်ပြီးတော့ယူကြတယ်ဆိုတော့ကျွန်တော်က FM မှာပွေသွားဆိုရင်ကျွန်တော်ဒီ5သိန်းရှိတယ်ဒါ Brighter ပွေမလို့ကျွန်တော်တို့ရှုပ်ပေးတယ်နောက်ပြီးတော့မှကျွန်တော်တို့ FM ဆိုလို့ရတဲ့ငွေကလည်းခြေကအနုပညာခြေကလည်းအပြင်းမရဘူးအပြင်းမရတဲ့ခါကျွန်တော်တို့ကဒီကတ်ထောင်ကြီးမှာပေါ့ကျွန်တော်တို့တိတ်ခတ်မှနေတယ်ဆိုတာကဒီမှာအဆင်မပြေတဲ့နေရာတန်းရှိတဲ့အိမ်ကမှကျွန်တော်တို့တိတ်တိတ်မှနေရာဆရတဲ့အဆင်မပြေဘူးဆိုတော့အဲ့မှာကောင်းလေးတွေလည်းပါတယ်အဲ့မှာဆိုလိုမျိုးကလေးတွေဆိုတော့သူတို့ကအဲ့မှာသူတို့တဲ့လူချင်းမစိဘူးတဲ့ခါမှနေရာလေးနေလိုက်ဆိုတော့ကျွန်တော်ကမိန်းကလေးကအလုံး၄ယောက်၄ယောက်ဆိုတော့ကျွန်တော်ကနေပြီးတော့မှသူတို့ကလေးတို့ပွေအတော့အပြန်လောလောဆယ်ကျွန်တော်တရားလေးပြီးတော့အဲ့မှာတဲ့ခါမှနေခဲ့တယ်ကျွန်တော်စင်ကေဟာဖို့ကတ်တောင်းကြီးပါဆိုတော့တယောက်ကမှ3000လေးပါဆိုတော့အဲ့မှာကျွန်တော်တို့နေတဲ့အလုံးအခုကိုစင်းနေပေါ့နောက်တစ်ခုကအဲ့မှာစားစေကအစားအခုကျွန်တော်တို့ကိုစင်းနေကိုစားပြီးတော့နေခဲ့တယ်အဲ့မှာကျွန်တော်တို့မိန်းကလေးတွေစားတဲ့အားကစားကျွန်တော်ရှင်းပေးတယ်ဆိုတော့အဲ့မှာနောက်ဆုံးပတ်စံရှင်းတဲ့အချိန်ကျတော့လေဟိုအနုပညာကျင့်တယ်ကအပြည့်မချက်ဘူးပေါ့အပြည့်မချက်လို့ကျွန်တော်ကအခုကအစ်စိပြီးတော့ခံထားရတာဆိုတော့အဲ့ဒီမှာကျွန်တော်ကတစ်ခါအနုပညာကျင့်ဟိုအပြည့်မရသည့်အပြင်နောက်တစ်ခါကျွန်တော်ထပ်ပြီးတော့နိုင်လာတယ်ဒါမဲ့ဒီလိုမျိုးအခုလိုကိုကနိုင်လာပြီးတော့မှဒီအတိုင်းပြီးကိုဟိုဖြေတိုင်းမျိုးတော့မဟုတ်ပါဘူးပေါ့အမျိုးအတင်းနဲ့မဟုတ်ကျွန်တော်ကဒီဆရာတို့နောက်ထပ်ဒီလိုမျိုးပြင်ထင်မှာဟိုလုခွန်းမသိဖို့ပဲကျွန်တော်တို့ကအဓိကလိုချင်တာပါကျွန်တော်တို့အနုပညာကျင့်ဟိုရတာများတာတော့ပိတ်ဆောင်မရှိပါဘူးကျွန်တော်တို့အဲ့ကရတဲ့ငွေကိုလည်းကျွန်တော်နောက်ဆုံးကဝိသုရုံနေမှာလည်းလဲပြီးတော့လုခဲ့တယ်ဒါတော့ကျွန်တော်ဟိုပတ်စင်နေပိတ်ဆောင်ဖို့ဒီမှာကျွန်တော်တို့လုပ်နေတဲ့ brighter အတိုင်းဒါလေးရောက်အဲ့ဆိုတော့အဲ့မှာဟိုနောက်ထပ်ဟိုအစလိုလေအနေနဲ့နေနေတဲ့အထက်ကအဲ့လိုမျိုးကြေးအပြင်းမရတော့သူတို့လည်းပုံပြီးဒုက္ခရောက်ဖြစ်တာလည်းရှိတယ်ကျွန်တော်တို့အဲ့မှာနောက်ပြီးတော့နေမကောင်းဟိုနေရထိုင်ရတာလည်းဆံပေးရတယ်ကျွန်တော်အဲ့လိုအခက်အခဲတော်တော်များများဖြစ်တယ်အမေ brighter ဒုက္ခရာဆိုလို့စဉ်းစားပြန်ဒီကိစ္စနော်ဟုတ်အဲ့လိုမျိုးစာချုပ်နဲ့တော့ရခိုင်မှာတော့ထုံးစံတော့အသိရှိတယ်ဘူးဒီရခိုင်မှာပွေတဲ့လူကတော့အဲ့လိုပါဟိုစာချုပ်နဲ့ရှုပ်ပြီးလို့မှအဆိုလိုတဲ့ဒီလုတ်တွေကတော့အလေးထားတော့အသိရှိတယ်ဘူးကျွန်တော်တို့ကလည်းရုံချုံနဲ့ပဲသွားကြတာနောက်ပြီးတော့မှ brighter ပွေဆိုတော့ပို့ပြီးတော့မှစာချုပ်ရှုပ်စရာမလိုတဲ့အနေထားပေါ့အဲကြောင့်ကျွန်တော်တို့ကပွေသွားရင်တော့ brighter ပွေဆိုရင်တော့ကျွန်တော်တို့ဈေးရှုပ်ပြီးတော့လိုက်ပေးတယ်အဲ့လိုလို့ရှိပါတယ်ကျွန်တော်တို့ကဒီစာချုပ်လိုက်ကတော့ကျွန်တော်တို့ရဲ့အချိန်မှာဟိုအဆိုင်လောက်မရှိသေးဘူးအရင်ကြုံမှုနဲ့ပြေးပွေးသွားနေတာဆိုတော့ဟိုအစလုံးနဲ့ဒီပွေးလို့တွေ့လူအပေါ်မှာနေပြီးတော့အဲ့လိုပါဒီကျွန်တော်တို့ဒီအခုနောက်မြေခေါင်ကကျွန်တော်တို့ကဒီဆရာတို့ဖတ်တော့ကျွန်တော်တို့ကလေးပြီးတော့ဖုံးဆက်တယ်ဒီကျွန်တော်တို့အခုလိုမျိုးဟိုအနုပညာကျေးအစားပေါ့နော်ဆရာတို့ဘယ်နဲ့ဆက်ပြင်မလဲကျွန်တော်တို့လည်းပတ်စံလို့ရတယ်ဟိုဒီဘက်မှာကျွန်တော်တို့ကိုယ့်ဘာကိုယ်လုပ်မယ်ဆိုတော့ဆရာတို့ကအဲ့မှာကျွန်တော်တို့ဘာပြောလဲဆိုတော့ဒီအချဆိုလို့ကိုကျွန်တော်ကောင်းပါဘူးနော်ဟိုအဲ့မင်းတို့လူမဲ့အတူကိုငါစီခဲ့လူခဲ့ငါလူလက်မြေကိုလုပ်မယ်ဆိုတဲ့ပုံစံမျိုးဆရာတို့ကပြောလို့ရှိပါတယ်ဆိုတော့ကျွန်တော်တို့ကအဲ့ဒီမှာအဆင်မပြေဘူးဒါကျွန်တော်တို့ကကျွန်တော်တို့ရတဲ့အလုံးတွေထဲကနေပြီးတော့မှဒီ episode ကိုကိုယ့်ဘာကိုအဆောတွေမျိုးဆက်တဲ့စုပြီးတော့မှအခုထွက်တဲ့ဒီကကျွန်တော်တို့အစလို့ဒီစုပြီးတော့မှလူမျိုးအစီအစဉ်ရှိကြတာပေါ့ဆိုတော့ဆရာတော်ကအပ္ပစံမရှင်းပြတော့ကျွန်တော်တို့ကဒီဟိုလူအလူမဖြစ်ခဲ့ဘူးပေါ့အဲ့လိုမျိုးဆရာတော်ကမရှင်းပြတော့နောက်တစ်ခုကျတော့အဲ့ဆရာတော်ကဘာပြောလဲဆိုတော့ဒီမင်းတို့တိုက်တဲ့နေရာမှာသွားပြီးတော့တရားစွဲကြပေါ့သူကဘာမှဂရုမစိတ်ဘူးဆိုတဲ့ပုံစံမျိုးအနေထားတော့ကျွန်တော်တို့ဒီအစလို့ဘက်မှာပေါ့ဆောင်ပေါ့အောင်ကြကန်းရှောင်းနေတာနေပြီးတော့ဖုန်းနဲ့ဆက်တဲ့အချိန်မှာကျွန်တော်တို့လည်းအလောက်ရှိတာပေါ့ဟိုတိုက်တဲ့နေရာမှာမင်းတို့ရဆွေးဆွေးချင်ဆွေးချင်ငါတို့ယူမစက်ဘူးဆိုတဲ့ပုံစံမျိုးပြလာရှိပါတယ်ဟုတ်အစိုးရတွေကဘလုံးဆက်သွင်းရဆိုတော့သင်ကတရားပုံစံပေါ့ဆိုတော့ကျွန်တော်တို့စီကိုပေးထားတာကသင်ကတရားတစ်စီရှိမိတယ်မလဲအခုကကျွန်တော်တို့ကဒီဘက်မှာဟိုနောက်ပိုင်းတွေ့ရတာရှိတယ်တွေ့ရချင်းနောက်ထပ်20ရှိတယ်ကျွန်တော်တို့စီပေါ့အဲ့ဆရာတော်ကဆိုတော့ဒီဘက်မှာမြေတံနေထားမှာကျွန်တော်တို့ဒီတကယ်ကိုဒုက္ခရောက်နေတဲ့မောဟလိဘေတံလေဒီတံပေါ့နော်ပြည်သူတွေလက်ကြောက်အဆရာတို့သူတို့မှတ်တမ်းတစ်ခုမှမရှိသေးပါဘူးကျွန်တော်တို့အခုသွားခဲ့တဲ့ပွင့်စင်မှာပေါ့နော်ဒီပွင့်စင်ကရတဲ့အလုံးတွေကသူကပွေကအကုန်လုံးရှုံးတယ်ဆိုပြီးတော့အကြောင်းပြပြီးတော့မှဆိုလို့စေသူကလည်းအကုန်လုံးမချဖြစ်လို့ကျွန်တော်တို့လည်း brighter စင်နဲ့တစ်ချက်ဆိုခွဲလိုက်တာပါကျွန်တော်တို့ကဟိုရခိုင်မှာကျွန်တော်တို့မျိုးဆက်သစ်တွေစုပြီးတော့မှအဆရာတို့နောက်ကဒါဖြစ်နေတယ်ဟိုကတော့ပွေလေးပြီးတော့ဆွတ်တယ်ဆိုတဲ့ပုံစံမျိုးနဲ့ပေါ့နော်ဟိုလေးပြီးတော့ဆွတယ်ဆိုတော့အဆရာတို့ကပွေလို့အကုန်လုံးအရှုံးပြပြီးတော့မှအဲဟိုပတ်စံတွေပေါ့ကိုယ့်အကူယူသွားတာပေါ့အဲ့လိုမျိုးဖြစ်သွားတာဆိုတော့ကျွန်တော်တို့ကအဲ့အကူမကျေနပ်ဘူးပေါ့နော်
ကျွန်တော်တို့ကကျွန်တော်တို့ဘဘခံပြီးတော့မှညည့်ပြခံပြီးတော့အချက်ဆိုတာအဲ့အလူငယ်တွေကိုပြည်သူစီကိုမရောက်ဘူးဆိုတော့ကျွန်တော်တို့ကပုံပြီးတော့ဟိုစိတ်တို့ကရောက်တော့ဘောနော်ကျွန်တော်တို့ကဒါလည်းကျွန်တော်တို့အကန့်ဆိုတာအချက်ဆိုတဲ့ဖြစ်လာတာပေါ့ကျွန်တော်တို့ပရိုက်တာစိတ်နဲ့လက်ခဲ့တာကျွန်တော်တို့ကထိထိမိမိနဲ့တခုလောက်ပြည်ပြန်နေထားမှာကျွန်တော်တို့နောက်ထပ်လူတွေကလည်းကျွန်တော်တို့သွားခဲ့တာကပြည်သူတွေလည်းသိပါတယ်အာဂျီတို့ရောက်လာတဲ့တချက်ဆိုမလို့အချက်ဆိုလို့နဲ့ရောက်လာကြတယ်မတို့စီမှာပွဆိုခဲ့တဲ့ပတ်စံတွေတခုမှမလူကြပါလားဆိုပြီးတော့မှစောင့်ကြည့်နေတဲ့လူတွေလည်းရှိရှိပါတယ်ဒါကတော့ဟုတ်မေလနစီကျော်လာကကျွန်တော်စာပြီးတော့ထွက်တယ်ဆိုတော့အဲ့မှာကျွန်တော်တို့ကဆိုခဲ့တာအကုန်လုံး20နှစ်လောက်ကြာတယ်ကျွန်တော်တို့ကအောင်စက်ကွင်းရောက်ပွင့်ဆိုတာကကျွန်တော်တို့သွားတာအဲ့မှာပွင့်ဆိုတဲ့အချိန်မှာကျွန်တော်တို့ဒီဟိုခရီးသွားတဲ့အချိန်မှာလည်းတမန်တော်တို့ကမရှိခဲ့ပါဘူးအဲ့ပွင့်နေပိစားနေပန်းတဲ့ပြည်ပေါ့ဟုတ်ဒါတော့ကျွန်တော်တို့ရခိုင်ပြည်မှာကျွန်တော်တို့ဒီမုခါလေးပြင်းကြတာလေးပြင်းကြတာကကျွန်တော်တို့ဒီတဝူတယောက်တွေဥမာမဟုတ်တာကျွန်တော်တို့ကအခုကတပြေလုံးဆိုတော့လေအဲ့လိုတပြေလုံးဒုက္ခရောက်နေတဲ့အချိန်မှာဒီပိုချိုးချာပြက်လူတွေကအခုလိုမျိုးပွေလို့တော့ကျွန်တော်တို့ကတော့လုံးဝလက်မခံပါဘူးအခြားလူတွေလည်းလက်ခံပြန်မထမ်းပါဘူးဆိုတော့ကျွန်တော်တို့ကအခုလိုမျိုးဖြစ်နေတဲ့အချိန်မှာဒီပိုချိုးချာပြီးတော့ပွေလို့တွေလူတွေကိုကျွန်တော်တို့အဓိကမှားချက်ပြစ်စီချင်တာကဟိုကိုချိုးမချာကြပါနဲ့လို့ဟိုကဘာလို့ဆိုရင်လူဖြစ်တဲ့ခဏမှာဟိုကောင်းကျိုးလေးလုပ်ကြပါကျွန်တော်တို့အခုကိုကျေးဇူးတင်လို့ပြောပါနော်။ဟိုကဒီတဘွားပဲအရာတစ်ပတ်စံကိုဆက်ရမှာ။နောက်ဘွားတော့မသိချောက်ဘူး။ကျွန်တော်တို့ကတော့အဲ့လိုပဲဟိုပြုရှင်ပါတယ်။ဒီဒါပြည်သူလူထုထဲမှာပေါ့နော်။ပြည်သူလူထုတွေကြားတော့လဲဆိုသူတို့ကဟို writer နဲ့ပေါ့နော်ကျွန်တော်တို့ဒီအခိုင်ပြင်းမှာလာပြီးတော့ပွဲတွေရှားကြတယ်။တကယ့်ကိုထီထီမီမီနဲ့ရေးလာဆက်စပ်ပြီးတော့မှဒီ oral ပေါ့နော်ပုံမျိုးမှာဒီတကယ့်ကိုဘယ်နေရာမှာလှူမလဲ။ဒီကရတဲ့ငွေတွေပေါ့တကယ့်ကိုအထောက်အထက်ကိုခိုင်ခိုင်ခက်ခက်မိမိတို့မှဟိုပွေးဆိုရင်ပွေးပေါ့နော်တတိယဘုံဟို6ခွဲပြေးတတ်ပါတယ်တော့နောက်အခုကအခုလိုမျိုးဒီဆရာတော်ဒီမန်ပြမျိုးပေါ့နော်ဦးစတဲ့ကောင်ကဆရာတော်လောက်ချက်တွေကြတော့ကျွန်တော်တို့လက်မခံပါဘူးဒါကျွန်တော်တို့အတွက်လဲကောင်းတယ်လက္ခဏာတော့မဟုတ်ပါဘူးကျွန်တော်တို့လဲနှံဆော့တယ်အခုလိုမျိုးဖြစ်တာကဟိုရခိုင်အချက်ချင်းဟိုဆေးလုံးရှိဆိုတော့ကိုပြားနေတာ ਨੇ တူတယ်တို့ရှက်ဖို့ကောင်းတဲ့အနေထားပေါ့နော်ရှက်စရာကောင်းတယ်ရခိုင်ပြည်ဆိုတော့ကျွန်တော်တို့ကဟိုအနာဂတ်အခုကိုသွားမယ်လူမျိုးတွေပေါ့နော်တည်ဆောက်နေတဲ့လူတွေဟုတ်ကဲ့ကနော်အဲ့လိုကြတော့အခုလိုမျိုးလုပ်တဲ့ဟာတွေကိုကျွန်တော်တို့လုံးဝလက်မခံပါလို့ဒါပြည်သူလူထုကိုကျွန်တော်ပြင်နာတော့အဲ့ဒါပါလေဒီရက်ခောက်အသက်ဆရာတို့ဆိုတာလည်းတော့လောက်ခံပေးကြပါနဲ့လို့အခုလိုမျိုးဆရာတို့တွေရိုက်တာသမားတွေတပိုးတို့ကိုဂျိုစီဘွားရှာနေတဲ့လူတွေပေါ့နော်ကျွန်တော်ရခိုင်ပြည်မှာဒါကျွန်တော်စိတ်နဲ့ပြောရရင်ဘယ်လိုပြောလဲလူဖွဲ့စင်းမှာမရှိတဲ့ပုံစံတွေပေါ့ဗျာကျွန်တော်အဲ့လိုပဲပြောချင်ပါတယ်ဟုတ်ပါပါ